လေးစာမှုကို text file ပြောင်းဖို့ရမှာမြန်မာပုံနှိပ်စလုံးများကို computer text file ပြောင်းရမှာအင်္ဂလိပ်စလုံးများကို word text file ပြောင်းဖို့ရမှာပြီးတော့ပလင်းဘူးများမှာစာသားများကို text file စလုံးများပြောင်းရမှာ android phone တွေအတွက်ဆိုရင်လွယ်ကူတဲ့နည်းလမ်းတွေရှိပါတယ်အဲ့တော့ iPhone တွေအတွက်ကတော့ iOS version 15ကနေစပြီးတော့ထူးထူးခြားခြားနဲ့ဆန်းဆန်းပြားပြားပြောင်းလဲလာတာတွေ့ရပါတယ်။ Image to Text File နဲ့ဆောင်းချက်တွေကြောင့်တက်လည်းမူစာမူတွေအားလုံးကိုစာရေးစာရေးမလုပ်ရဘဲအချိန်တိုအတွက်မှကူးယူနိုင်ခြင်းနဲ့စာရုံးတွေပြုစုရမှာကိုးကားစာပေမှာစာသားများကိုစာမရဘဲကူးယူနိုင်ခြင်းသို့ Blogger သမားများ YouTuber များစာရန်တို့ Subtitle ပြုလို့ရမှာအထောက်အကူဖြစ်ခြင်းစသဖြင့်များစွာတဲ့အကျိုးကျေးဇူးကိုဖြစ်ထွန်းစေပါတယ်။ဘယ်လိုမျိုးလုပ်နိုင်လဲဆိုတော့ဆက်လက်လေ့လာကြည့်ကြအောင်ပါကံကော knowledge sharing ကနေပြီးတော့ကြိုဆိုပါရခင်ဗျာကံကော knowledge sharing ကနေပြီးတော့အပတ်စဉ်နိပညာနဲ့ဘုဒ္ဓတများကိုတင်ဆက်ပေးလျက်ရှိပါတယ်အဲ့တော့ကံကော knowledge sharing ကို subscribe မလုပ်ရသေးတဲ့မိတ်ဆွေများကလည်းပဲ subscribe လုပ်ပြီးတော့ bell icon လေးတပီးအပိတ်ခဲ့ကြပါထွက်ရှိတဲ့ဗီဒီယိုများကိုလည်းပဲ like share comment လုပ်ပြီးတော့ခွန်အားဖြည့်ဆည်းပြီးတော့အပိတ်ခဲ့ကြဖို့မြစ်တာရက်ခံကြပါတယ် Android phone တွေအတွက်ဆိုရင်ပထမဆုံး Google Play Store ကိုဝင်ရမှာဖြစ်ပါတယ်အဲ့တော့ Google Play Store ကိုနှိပ်လိုက်ပါGoogle Play Store ပွင့်လာပြီဆိုလို့ရှင်ကျွန်တော် search bar မှာ image to text ဆိုတဲ့စာသားကိုရိုက်ထည့်ပေးလိုက်ပါအဲ့ဒီမှာ image to text ဆိုင်ရာ app တွေအများကြီးပေါ်လာပါလိမ့်မယ်အဲ့တော့အဲ့ဒီ app တွေတွေကနေအောက်ကိုဆင်းသွားလိုက်ပါအဲ့တော့အောက်ကိုဆင်းသွားရင်အဲ့ဒီထဲကကျွန်တော်ဒီOCR text scanner ဆိုတဲ့ app လေးကိုရေးထောက်ပြီးတော့ဖွင့်ပေးလိုက်ပါ application ကိုအခုလိုမြင်ရမှာပါအဲ့တော့သူ့ရဲ့ rating ကိုကြည့်မယ်ဆိုလို့ရှင်လည်းပဲ 4.1 ရှိတဲ့အတွက် rating လည်းမဆိုးဘူးလို့ပြောရမှာဖြစ်ပါတယ် app ရဲ့အရင်သွေးနဲ့ပတ်သက်ပြီးတော့လည်းကြည့်ပြန်တော့လည်းပဲအဲ့တော့ image ကနေ text စာသားပြောင်းမှာ99ရာခိုင်နှုန်းတိကျမှုရှိကြောင်းဆိုထားပါတယ်ပြီးတော့ရုပ်ပုံကနေ text စာသားရွေးချယ်နိုင်ပါတယ်ပြီးတော့ကကျွန်တော်အတွဲလိုက် text တွေကို scan ဖတ်နိုင်ပါတယ်ပြီးတော့ရင်ဘာသာပေါင်း92မျိုးကိုလည်းအထောက်အကူပြုနိုင်ပါတယ်အဲ့တော့ဒီ application ကို download လုပ်ပေါ် install ကိုနှိပ်ကြည့်လိုက်အောင်ပါ phone size ကလည်းသေးပြီးတော့ရင် 5.5 megabyte ပဲရှိပါတယ်ဒါကြောင့်ခဏလေး download ပြည့်သွားမှာဖြစ်ပါတယ်โอเค download ซွဲပြီးလို့ install ပါလုပ်နေပါပြီအဲ့တော့ install ပြီးသွားပြီမဟုတ် app ကိုဖွင့်ကြည့်ဖို့ရ open ကိုနှိပ်ပေးလိုက်ပါ sign in လုပ်ခိုင်းပါတယ်အဲ့တော့ gmail ရှိပြီးသားလူကတော့ gmail နဲ့ sign in လုပ်ပြီးဝင်နိုင်ပါတယ်ဒီမှာတော့မိမိမှာရှိပြီးသား gmail တဲ့ကနှစ်သက်ရာ gmail account တစ်ခုနဲ့ sign in လုပ်ပါမယ်အဲ့တော့အခုလို page ပွင့်လာပါမယ်အဲ့တော့ဓာတ်ပုံမီဒီယာအသုံးပြုခွင့်တောင်းတဲ့အတွက်အလောင်းကိုနှိပ်ပေးလိုက်ပါမယ်အဲ့တော့ဒါဆိုရင် app ကိုစတင်ပြီးတော့အသုံးပြုလို့ရပြီဖြစ်ပါတယ်အဲ့တော့ဒီမှာရိုက်ပြီးသားပုံတွေကိုအသုံးပြုမယ်ဆိုရင်တော့ gallery ကိုနှိပ်ပြီးတော့ဖုန်းထဲကပုံတွေကိုရွေးချယ်နိုင်ပါတယ်တလောဓာတ်ပုံရိုက်ယူပြီးအသုံးပြုမယ်ဆိုရင်တော့ camera ပုံကိုရွေးချယ်ရပါမယ်အဲ့တော့စာအုပ်တစ်အုပ်ထဲကမြန်မာစာကို scan လုပ်ကြည့်အောင်ပါအဲ့တော့ camera ကိုနှိပ်ပေးပါအဲ့တော့စာအုပ်ထဲကစာတစ်ပိုက်ကိုရိုက်ကြည့်ကြရအောင်အဲ့တော့စာပိုက်ကိုချိန်ပြီးရင်ကင်မရာကလုတ်ကိုနှိပ်ပြီးရိုက်ပေးလိုက်ပါအဲ့တော့ပြီးရင်အမှန်ကိုနှိပ်ပေးပါအဲ့တော့စိတ်ကြိုက် cropping လုပ်နိုင်ဖို့အတွက် multi column ကိုနှိပ်နိုင်သလိုပုံကိုထောက်ပြီးတော့ပေါ်လာတဲ့အကွက်ကိုလိုချင်တဲ့စာသားလိုက်ဘောင်ခတ်ရွေးချယ်နိုင်ပါသေးတယ်မြန်မာဘာသာမြန်မာစာရေးကူးယူဖို့အတွက်ဆိုရင် language မှာ Burmese ကိုရွေးချယ်ပေးရပါလိမ့်မယ်အလဲမှာပေါ်လာတဲ့4000အခွက်ကိုလိုအပ်တယ်လို့ချိန်ညှိနိုင်ဖို့အသိပေးနေပါတယ် cropping ကိုလိုအပ်တယ်လို့ချိန်ညှိပေးပြီးဆိုလို့ရှိရင်တော့အောက်မှာပေါ်လာတဲ့အမှန်ချက်ကလေးကိုနှိပ်ပေးလိုက်ပါရပ်ယူထားတဲ့ဓာတ်ပုံ image တွေကို text file ဖြစ်ပြောင်းပေးနေပါပြီပြောင်းလို့လည်းပြီးသွားပါပြီအဲ့တော့ပြီးသွားပါပြီဖွင့်ကြည့်ခြင်းဒီမှာဖိပြီးထောက်လိုက်ပါအခုလို့ရုပ်ပုံဓာတ်ပုံကစာသားတွေကို word form ဒါမှမဟုတ်လည်း text file ပုံစံ
ပြုလို့ပြင်လို့ရနိုင်မဲ့ file ဖြစ်ပေါ်ထွက်လာမှာဖြစ်ပါတယ်အဲ့တော့ဖြတ်ချင်တဲ့စာသားကိုလည်းပဲဖြတ်နိုင်တယ်လို့ပြင်လို့တဲ့စာသားစာကြောင်းများကိုလည်းပဲစိတ်ကြိုက်ပြုပြင်ပေးနိုင်ပါတယ်ပြီးတော့ဒီထဲမှာစာကိုလည်းပဲထပ်မံဖြည့်ဆွက်ပြီးတော့ရိုက်နိုင်ပါသေးတယ်ပြီးတော့အပေါ်က option တွေကယခုပေါ်လာတဲ့စာသားများကို copy and paste လုပ်ချင်သလားဒါမှမဟုတ် share ချင်သလားဒါမှမဟုတ်ဖြတ်ဖြစ်ချင်သလားဒါမှမဟုတ်လိုချင်တဲ့ဘာသာကိုလည်းပဲပြောင်းပေးနိုင်ပါတယ်ဘာသာပြန်ပေးနိုင်ပါသေးတယ်ယခုလိုဒီစာမျက်နှာမှာစာသားများလည်းဖြည့်ဆွက်ပြီးတော့ရိုက်နိုင်ပါသေးတယ်အင်္ဂလိပ်စာကိုလည်းပဲတပ်ပုံရိုက်ကြည့်အောင်ပါအဲ့ဒီအတွက်ကိုကင်မရာကိုနှိပ်ပေးလိုက်ပါစာသားကိုတပ်ပုံရိုက်ဖို့အတွက်ကင်မရာကလော့ကိုထပ်နှိပ်ပေးလိုက်ပါ။အခုပေါ်လာတဲ့အမှန်ချက်ကိုချစ်ပေးလိုက်ပါ။အဲ့တော့ပြီးတော့ရင်ဆောနာကလိုပဲကိုချိန်ယူခြင်းနဲ့စာသားကို cropping လုပ်ဖို့ချိန်ညှိလိုက်ပါ။အဲ့တော့ချိန်ညှိပြီးသွားရင်အောက်ကအမှန်ချက်ကိုထပ်နှိပ်ပေးရပါမယ်။စိတ်တိုင်းကြချိန်ကြီးပြီးသွားပြီဆိုရင်တော့အောက်ကအမှန်ကြီးကိုချစ်ပေးလိုက်ရင်ဒီစာသား image ကို text file အနေနဲ့အလိုလျောက်ပြောင်းနေပါလိမ့်မယ် image ကိုဒီ text file အနေနဲ့ပြောင်းပေးနေပါပြီအဲ့တော့ပြောင်းပြီးသွားလို့ရှိရင်တော့အဲ့ဒီနေရာကိုဖွင့်ဖို့နှိပ်ကြည့်ပေးလိုက်ပါအဲ့တော့ယခုလိုပဲ english text file ကိုမြင်တွေ့ရမှာဖြစ်ပါတယ်အဲဒီစာသားများကို text file ပြောင်းပြီးသွားပြီဆိုရင်ဖုန်းထဲမှာစိတ်ကြိုက်စာစီစာရိုက် copy paste delete share လုပ်နိုင်တယ်လို့လိုအပ်တဲ့ဘာသာကိုလည်းပဲဘာသာပြန်လုပ်ပေးနိုင်ပါသေးတယ global sibling ကစာသားများကိုကူးယူပေးပို့ကြတယ်ဆိုပါစို့ဗျာယခုလိုအခက်အခဲမရှိဘဲနဲ့စေနာမယ်စေညွန်းနဲ့တော့ကပါဝင်ပစ္စည်းများကိုလွယ်လွယ်တကူကူးယူဖော်ပြနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီဗီဒီယိုလေးကိုနှစ်သက်လိုက်မယ်လို့မျှော်လင့်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုနှစ်သက်အဖြစ် like share comment လေးလုပ်ပြီးတော့အားပေးကြဖို့နဲ့ဒီကန်ကော knowledge sharing channel ကို subscribe မလုပ်ရသေးတဲ့မိတ်ဆွေများယခုပဲ subscribe လုပ်ပြီးတော့မမေ့မလျော့အားပေးကြပါနောက်တစ်ခါနောက်ထပ်မှထွက်လာမယ့်ဗီဒီယိုများမှာထပ်မှစုံစမ်းကြပါစို့အားလုံးကိုကျေးဇူးတင်ပါတယ်